ကိုဗစ်ရဲ့ဒုတိယလှိုင်းအစချိန်မှာပေါ့เนาะကျွန်တော်တို့အတွက်အရေးကြီးဆုံးလုပ်ရမယ့်အလုပ်ကတော့ကိုဗစ်ရဲ့ပထမလှိုင်းတုန်းကကျွန်တော်တို့ရဲ့စီမံခန့်ခွဲမှုတွေမှာဘာတွေများသင်ခန်းစာယူပစရာရှိတယ်လဲဆိုတဲ့ကိစ္စဒါအရေးကြီးဆုံးလို့ထင်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်ဒီနိုင်ငံတကာလေ့လာတွေ့ရှိချက်တွေတော်တော်များများကိုကျွန်တော်ဖတ်ကြည့်ရခါမှာဒီကိုဗစ်ရဲ့ဒဏ်
ဒီဟိုပါဘောเนาะကာကွယ်ထိန်းချုပ်မှုအတွက်ဒီကုဆက်ရောကာကွယ်ထိန်းချုပ်ရေးအတွက်ကျမကြီးရเนาะကျမကြီးရွေကျင်းတဲ့ဆောင်ရွက်လိုက်တဲ့ဒီစီမံခန့်ခွဲမှုတွေအကြောင်းမလို့စီးပွားရေးထိခိုက်တာပို့ပြီးတော့ကြီးတယ်ပို့ပြီးများတယ်ဆိုပြီးပြောကြပါတယ်ဆိုတော့ဒီဟိုအမေရိကန်ပြည်အောင်စုပါပဲဘောเนาะတကယ်နိုင်ငံကြီးတွေမှာရောကျွန်တော်နိုင်ငံငယ်တွေမှာရောပြဿနာက ဒီကိုဗစ်ကြောင့်ဖြစ်တဲ့ဆေးရုံတွေရပြီးတော့လူနာတွေနဲ့နှပန်းလုံးရတဲ့ဒီဆုံးရှုံးမှုထက်ဆိုင်ရင်လော့ဒ်ဒေါင်းတွေဒီခြေကျုံးမိတ်တွေကြောင့်ဖြစ်သွားတဲ့စီးပွားရေးပျက်စီးမှုဟာပိုပြီးကြီးတယ်ဆိုတဲ့ဟာကိုပြောတာပါเนาะအဲ့တော့ကျွန်တော်တို့မှာဒါနဲ့ပတ်သက်ပြီးတော့ပထမလိုင်းမှာပဲသင်ခန်းစာယူစရာကြီးအများကြီးရှိတယ်။ဒီမတ်တိကကျွန်တော်တို့ဒီမတ်လာကလေးကစခဲ့တဲ့ကိုဗစ
ယ်အလိုလျောက်တားဆီးနိုင်တဲ့เนาะ social distancing ကိုလည်းလုပ်နိုင်တဲ့အခွင့်အလမ်းတစ်ခုရမယ်ဆိုတဲ့ဟာကြိုသိတယ်ပေါ့เนาะအဲ့ဒီကာလအတွင်းမှာလည်းအားလုံးပိတ်နေတဲ့ချိန်မှာဒီစိတ်ရောအလိုယုံနေနဲ့ဒီကျွန်တော်တို့လုပ်ငန်းဌာနတွေတော်တော်များများဟာဒီကျမကြီးနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိအဆင်သင့်ဖြစ်လဲမဖြစ်လဲဆိုတဲ့ဟာကိုတူတင်စစ်ဆေးပြီးတော့ကာဝယ်နိုင်မဲ့အစီအစဉ်တွေလုပ်နိုင်မယ်ဆိုတာလည်းကျွန်တော်တို့ခံမှန်းလို့ရခဲ့တယ်။သို့သောအကြောင်းကြောင့်ကြောင့်ဒီကိစ္စဟာเนาะအစိုးရဘက်ကเนาะဒီတရားဝင်အမိန့်စာနဲ့ထုတ်ပြန်ကြေညာခြင်းမလုပ်နိုင်မင်းနဲ့ကျွန်တော်တို့ကြံကာလရုံးပြရမှာအားလုံးကနေတည်တည်ရနေပြန်လာပြီးတော့ရုံးတက်ကြမယ်ဒီဆိုင်ရုံလူရုံတွေကိုအလုပ်ဆင်းရမယ်ဆိုပြီးတော့ပြန်လာကြတဲ့သူတွေအာရောက်ပြီးနောက်တည့်ရက်တင်းနာနေကြတော့မှရုံးတွေပိတ်တယ်အာကိုဗစ်နဲ့ပတ်သက်တဲ့ကြံ့ခိုင်ရရှိမရှိဆိုတာကိုစစ်ဆေးခံရမယ်ဆိုတဲ့ဟာတွေဖြစ်လာတယ်ပေါ့နော်အဲ့ဒီကြောင့်မအဲ့ကာလနှစ်ပတ်ပိတ်တဲ့အချိန်တွင်းမှာဆိုင်ရုံလူရုံတော်တော်များများဟာပြင်ဆင်မှုမရှိဘဲနဲ့သူတို့မသိတဲ့ရပဲနဲ့ပိတ်တဲ့ရတယ်ဆိုတော့သူတို့မှာဆုံးရှုံးမှုတွေအများကြီးပဲနော်သူတို့ ਨੇ order တွေယူထားတဲ့ကိစ္စတွေသူတို့ပြင်အထည်ချုပ်လိုဟာမျိုးဆိုရင် order တွေဖြစ်ပြရတာရှိတယ်เนาะအချိန်မီမပို့ပေးနိုင်တာရှိတယ်အဲပြီးရင်လည်းကြံတဲ့ဒီဆက်ရုံအာလူသမားတွေဆိုရင်သူတို့ပြန်လာတယ်ပိတ်လိုက်တယ်ဆိုတော့သူတို့ဟိုပါပေါ့เนาะဟိုအလုပ်လက်မဲ့တွေဖြစ်ကုန်တယ်ပတ်စံထုတ်မယ်ပတ်စံဒီဆက်ရုံလုံးဟာရမယ်ဆိုတဲ့ဟာတွေကလည်းမရဘူးတွေဖြစ်တယ်ပြီးတော့ဇက်တိုက်တွေပိတ်ရတယ်ဆိုတော့လူသမားတွေထဲမှာလည်းဆုံးရှုံးမှုတွေဖြစ်တယ်အဲ့တော့အဲ့ဒီကိစ္စဟာဒါကြံပိတ်ရမှာအစိုးရကသာလုပ်ပြီးရောဝန်ကြီးဌာနတွေကစစ်လိုက်ရင်အစိုးရရဲ့လုံထုံးလုံးကြီးရဆိုရင်ဒီရက်အတွင်းမှာအာရုံးမတက်နိုင်တဲ့အလုပ်သမားတွေကိုလူမှုခုလုံရေးအဖွဲ့ကနေပြီးရောရောချေးပေးစရာမလိုဘူးဖြစ်တယ်နော်အာကြံဟို7ရက်ကနေ19ရက်တွင်ပိတ်ပြီးအစိုးရကစစ်ဆေးလိုက်မယ်ဆိုရင်ဘာမှဘူးမှရောချေးပေးစရာမလိုသို့သော20ရင်းနေရနေစပြီးတော့ပိတ်တဲ့ကိစ္စအရောဒါအစိုးရတာဝန်ဖြစ်တဲ့အတွက်ကြောင့်မလို့လူမှုဖွံ့ဖြိုးရေးဖွဲ့ရနေပြီးတော့ရော်ကြီးအများကြီးပေးရတယ်။ဟောအဲ့ပေးရတဲ့ရော်ကြီးကို၌ကလည်းကျွန်တော်15ဘီလီယံလောက်ရှိတယ်။နော်အဲ့တော့ကြံတဲ့ဒီဆိုင်ဝင်လို့ရုံနေရာလဲဆုံးရှုံးမှုကကျွန်တော်တို့တွက်ကြတဲ့ခါကျ30ဘီလီယံလောက်ရှိတယ်။အဲ့တော့ပြောရရင်တော့အစိုးရကထုတ်ချီးပေးတဲ့ပမာဏမှာ50ဘီလီယံ။အဲ့ဒီနှစ်ပတ်စာကျွန်တော်တို့ဆုံးရှုံးသွားတဲ့စီးပွားရေးတန်ဖိုးဟာ50ဘီလီယံလောက်ဖြစ်တယ်။အဲ့တော့ပြောရရင်တော့တကယ်ဆိုရင်တော့အစိုးရကစနစ်တကျစီမံခန့်ခွဲမယ်ဆိုရင်ဒီခုနပြောတဲ့ချင်းွေတော်မှချီးစီရမလို့သူဟာနဲ့သူအဆင်ပြေပြေနဲ့ဆက်သွားနိုင်မယ်ဆိုတဲ့ကိစ္စတွေပေါ့နော်အဲ့တော့အဲ့ဒါတွေရှိတယ်ပေါ့နော်အဲ့တော့အဲ့လိုစီမံခန့်ခွဲမှုဘိုင်းမှာကျွန်တော်တို့အခုချိန်မှာအမတန်မှအရေးကြီးပေါ့နော်အပူတပြင်းစဉ်းစားရမယ်အချိန်ရောက်နေပြီဘာကြောင့်လဲဆိုတော့အခုဒုတိယလှိုင်းဖြစ်တော့မယ်ဆိုရင်ဘယ်လိုလုပ်မှာလဲနော်စေယုံတူမှာအာရောရပူတွေ့ရှိရသူတယောက်တွေ့ပြီးဆိုတာ ਨੇ တယုံလုံးကိုပိတ်မှာလာတယုံလုံးဆိုတာကတချို့ဆက်ယုံတွေမှာလူ900တောင်းလောက်အလုလုံနေဆက်ယုံအတယုံလုံးပိတ်လိုက်ပြီးဆိုရင်အဲဆက်ယုံကလည်းအာ21ရက်ဒါပိတ်ခံရမယ်ဆိုရင်သူကလည်းလုံးဝဒီဝါလီခံဖို့ပဲရှိတော့တယ်ဆိုတဲ့အနေအထားမျိုးတွေဖြစ်နေတာပေါ့နော်ကျွန်တော်ခု
ไลฟ์ดีเลล่าติชิยาดาวปรมาลายะติงานซาริวิวมาเตชาเลล่าต้องตัดပြီးတော့ဘယ်လိုလုပ်မလဲဆိုရင်ပြင်ဆင်မှုတွေမတွေ့နေအောင်ဒါတွေလည်းတရှိနားလည်မှုတွေမရှိနေဘူးဆိုရင်မဲအာတနေရာမှာအဆောင်တစ်ခုမှာလူတွေ့လိုက်ပြီးဆိုရင်အဆောင်တစ်ခုလုံးပိတ်သွားတာเนาะလန်ဒန်လမ်းမှာတွေ့ပြီးဆိုရင်အကုန်လုံးပိတ်သွားတယ်အဲ့တော့အဲ့လိုဟာမျိုးလုပ်နေတဲ့အာပုံစံနေနဲ့အခုဒုတိယလှိုင်းကိုလည်းကျွန်တော်တို့ဆက်ပြီးတော့ဒီတိုင်းပဲစီမံခန့်ခွဲမယ်ဆိုရင်တော့ကျွန်တော်တို့စီးပွားရေးကဒီလိုစီမံခန့်ခွဲမှုအောက်မှာမပျက်စီးရင်ဘယ်လိုပျက်စီးအောင်မှာလဲပေါ့နော်ဟိုလူနာ3ယောက်တွေ့ရင်အာကွာရန်တင်းကြမယ်ဆိုတဲ့ဟာကဘယ်ဟိုအပေါ်မှာပေါ့နော်ဘယ်ဟိုသိပ္ပံကြီးကစဉ်းစားထားတဲ့အာသူတေသနာအထောက်အထားပေါ်မှာအခြေခံပြီးဆုံးဖြတ်တာလားဒါမှမဟုတ်ရင်ပုံကူတူတူယောက်ရဲ့အမျော်အမြင်နဲ့ကြည့်ပြီးတော့ဆုံးဖြတ်တာလားဒါတွေကအစကျွန်တော်တို့ကအသေးစိတ်တွေပြင်ဆင်ဖို့လိုတယ်လို့ထင်ပါတယ်ကိုဗစ်ကဒုတိယလှိုင်းလဲလာမယ်တက်တာလှိုင်းလဲရှိနေမှာဇလုထလှိုင်းလဲရှိနေမှာကျွန်တော်နိုင်ငံမှာကာကွယ်ဆေးမတွေ့သေးเนาะကျွန်တော်တို့ရှိမှာဒီဟာကိုတည်တည်ချာချာကုသနိုင်တဲ့ကုသဆေးမတွေ့သေးသည့်ဒီလှိုင်းတွေတောင်ကိုကျွန်တော်တို့ခံနေရအောင်မယ်အဲ့တော့ကျွန်တော်တို့ဘက်ကပြင်ဆင်ရမှာကတော့ကိုဗစ်ကိုလိုင်းလာတိုင်းလာတိုင်းကျွန်တော်တို့ဒီလိုမျိုးစီးပွားရေးကိုအကုန်ပိတ်ချလိုက်ဖို့ဆိုရဲစဉ်းစားချက်တဲ့ဆိုင်ရင်ဒီလိုင်းနေချာမှာကျွန်တော်တို့စီးပွားရေးကိုဘလို့ဆက်ပြီးဆောင်ရွက်မလဲဆိုရဲစဉ်းစားချက်တွေလည်းကျွန်တော်တို့အာတွေးထားဖို့လိုတာပေါ့နော်အဲ့ဒါပြင်ဆင်ထားဖို့လည်းလိုတာပေါ့ကျွန်တော်တို့မှာဒီအန်ဒီအတိုင်းတာတွေကမတူကြဘူးပေါ့နော်အန်ဒီအတိုင်းတာတွေမတူတဲ့အတွက်ကြောင့်မလို့တကယ်ဆိုရင်တော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်လလောက်ကသာသုံးသပ်မယ်ဆိုရင်ရခိုင်ပြည်ကျွန်တော်တို့တွေအနေအကြီးဆုံးနေရာအဲ့ဒီတို့ကြောင့်အနေအကြီးဆုံးနေရာမှာကျွန်တော်တို့တွေခန္ဓာကခန်စစ်ဟိုပါပေါ့နော်ရှည်တန်းခန်စစ်ကရခိုင်ဖြစ်တယ်အဲ့ကျွန်တော်တို့ဒီမှာအခုမှ volunteer တွေကဖြစ်ပြီးဆိုတော့မှသွားလာတကယ်တော့ဖြစ်တင်တာတော့ဟိုးအစကလေးကဒီကနေမကူအောင်ဒီလေးကိုမဝင်အောင်ဘယ်လိုလုပ်မလဲဆိုရင်ခန်စစ်ကောင်းကောင်းကိုချထားတယ်ပြီးတော့ရန်ကုန်မြို့လိုဟာမျိုးဆိုရင်တော့အမှန်တမ်းမှအနေကြီးတဲ့အမြင်ဘူးမစိုးသွားနေတာနေတယ်ဆိုရင်လည်းရန်ကုန်မှာပို့ပြီးတော့ဒီထက်မကတင်းတင်းကြပ်ကြပ်လှုပ်ထားတယ်မြို့တွေရွာတွေတိုင်းမှာကြည့်လိုက်မယ်ဆိုရန်ကုန်မြို့ကဝင်ရပြူရသွားထွက်ရပြူရတာအလွယ်ဆုံးဥပမာနေပြည်တော်ဆိုရင်နေပြည်တော်ကိုကဘယ်လိုဖြစ်နေလဲဆိုတော့မှားသွားတာကကျွန်တော်တို့ဆိုတာကနေပြည်တော်ကိုခန်းစစ်ကြီးလိုလှုပ်လိုက်တယ်အဲ့တော့ပြောချင်တာကတော့တနိုင်ငံလုံးကဒုက္ခရောက်ပြီးတော့မှနေပြည်တော်လေးကြံတော့လေကျွန်တော်စီးပွားရေးကခနိုင်မှာမဟုတ်တကယ်ဆိုရင်တော့တို့ရဲ့မဟာပြူဟာဒီခုနပြောတဲ့ရှေးတန်းနေမှာခန်းစစ်တွေတုံးတဲ့ရန်ကုန်လိုဟာမျိုးကိုစီမံခန့်ခွဲမှုပို့ပြီးဒီထက်မကတင်းတင်းကြပ်ကြပ်လုပ်တဲ့နေပြည်တော်ဟာမျိုးမှာဟိုခန်းစစ်ကြီးခိုင်မှာစောင့်နေဖို့မလိုဘူးပေါ့နော်ပြီးရင်လည်းတိတ်ပြီးတော့ကျွန်တော်တို့တွေအန္တရာယ်မရှိတဲ့ဒီဟိုကရင်ပြည်နယ်တို့လိုခုနမွန်ပြည်နယ်တို့လိုဒီထိုင်းနိုင်ငံနဲ့ချိတ်ဆက်တဲ့နေရာတွေနောက်ပြီးတော့ရှမ်းပြည်နယ်တို့လိုတရုတ်နိုင်ငံနဲ့ချိတ်ဆက်တဲ့နေရာတွေဘလို့မှဟိုဘက်ကနေကူးလာနိုင်စရာအကြောင်းမရှိတော့ဘူးအခုလိုအခြေအနေမျိုးမှာအဲ့ဒါမျိုးဆိုရင်လည်းအဲ့ဘက်တွေမှာစီးပွားရေးရပါတော့ပို့ပြီးတော့ဒီထက်မကလွတ်လွတ်လပ်နဲ့တည်တည်ချာချာဆောင်ရွက်နိုင်အောင်အဲ့တော့ကျွန်တော်တို့ကဖြစ်နိုင်ရင်ဟိုရှမ်းပြည်မှာအခုဟိုမူဆယ်ဂိတ်မှာတင့်နေတဲ့ကိစ္စတွေကကျွန်တော်တို့ဘက်ကတည်တည်ချာချာတထပ်ပေါ့နော်ရှမ်းပြည်မှာတထပ်အာမခံပေးလိုက်ပြီးတော့တရုတ်နိုင်ငံအာဏာပိုင်ဆိုးဝါးရင်လည်းညှိနှိုင်းပြီးတော့အဲ့ဒီနေရာတွေမှာဖြေချောမှုပေးနိုင်အောင်ကျွန်တော်တို့ဘက်ကစူးစမ်းတင်တယ်စီးပွားရေးကိုလည်းအဲ့လိုနေရာမျိုးတွေမှာပြန်ပြီးလမ်းဖွင့်ပေးတယ်အဲ့ခါကျရင်ကျွန်တော်တို့ကအနည်းဆုံးတော့ရှမ်းပြည်ကစီးပွားရေးကဆက်ပြီးလဲပတ်နေမှာအဲ့ရခိုင်ပြည်လိုဟာမျိုးမှာအကုန်ရပ်သွားမယ်ရန်ကုန်လိုဟာမျိုးမှာအကုန်ရပ်သွားမယ်သို့သောရှမ်းတို့အဲကရင်တို့မွန်တို့မှာစီးပွားရေးကဆက်ပြီးလဲပတ်နေမယ်ဆိုရင်ကျွန်တော်တို့ရဲ့ပြဿနာကအခုတော့ဒီဆိုးမှာမဟုတ်ဘူးအဲ့တော့ဒီလိုစီမံခန့်ခွဲမှုမျိုးပေါ့နော်ဘ ਹੁ ချုပ်ကန်မှုကနေပြည်နယ်တွေနဲ့တိုင်းဒေသကြီးတွေကိုလည်းပို့ပြီးလုပ်ပိုင်ခွင့်များများပေးပြီးတော့သူတို့ရဲ့အန္တရာယ်ရှိရင်ရှိသလောက်ပေါ့နော်အန္တရာယ်မရှိရင်လည်းပို့ပြီးစီးပွားရေးကိုလုံနိုင်တဲ့လုပ်ပိုင်ခွင့်တွေကိုအာသူ့အစ်စ်နဲ့သူသူ့အန္တရာယ်နဲ့သူအာစီမံခန့်ခွဲခွင့်ပေးတယ်လို့ထင်တယ်မဟုတ်ရင်တော့ကျွန်တော်တို့ကအာတနိုင်ငံလုံးကရပ်သွားမဲ့သဘောဖြစ်တယ်အဲ့ဒါမျိုးဆိုရင်ကျွန်တော်တို့စီးပွားရေးရလေရေရှည်မှာခံနိုင်ရည်ရှိဖို့အမှန်တကယ်ခက်တာပေါ့နော်လူအသက်တွေကိုကျွန်တော်တို့ကပတ်စံတဲ့အတိုင်းပြီးတော့ဟိုအသက်တစ်ချောင်းကအရေးမကြီးပါဘူးလို့ပြောနေတာမဟုတ်ဘူးเนาะဘာကြောင့်လဲဆိုတော့က
ျွန်တော်တို့အခုလောလောဆယ်မှာခံစားနေရကိုဗစ်ကလည်းလူအသက်အန္တရာယ်ပေးတော့တဲ့အချိန်ဒီသူ့ရဲ့သေဆုံးနှုန်းမှာတောင်ကြီးမြင့်နေတာမဟုတ်ကျွန်တော်တို့ဒီကိုဗစ်ရောဂါရဲ့ဒီအတိမ်နဲ့တည်းကတနေ့ဒေသနဲ့တစ်ခုနဲ့တစ်ခုမတူကြဘူးအဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ရဲ့ကျန်းမာရေးဝန်ကြီးဌာနကလည်းဒီပုံမှာသိပ္ပံနည်းကြတည်တည်ချာချာစမ်းစစ်လေ့လာပြီးတော့မှကျွန်တော်တို့ရဲ့အန္တရာယ်စီမံခန့်ခွဲမှုကိုစနစ်တကျနဲ့ဆောင်ရွက်တယ်လို့ထင်တယ်အာကိုဗစ်ကြောင့်မလို့တိမ်မယ်မသေးဘူးဆိုတာမသေးကြအောင်သို့တော့ကိုဗစ်ကိုဆိုးရင်တော့အခုအားလုံးကိုပိတ်ဆို့ပြီးတော့ဒီခြေကျုံးမိတ်နေနဲ့အကုန်ချုပ်ထားမယ်ဆိုရင်တော့စီးပွားရေးတိမ်မှာပိုသေးကြတယ်နော်အဲ့တော့ကျွန်တော်တို့ကဒါကြောင့်မလို့ risk management ရှုထောင့်အောင်ကြည့်ပြီးတော့ပြောနေတဲ့ဟာစီးပွားရေးကထိမယ်ဟာကပိုသေးကြတယ်ကျန်းမာရေးကထိမယ်မထိဘူးဆိုတဲ့ဟာကကျွန်တော်မှမသေးကြအောင်နော်ဥပမာပြင်ကျန်းမာရေးဝန်ကြီးဌာနကဒီကမ္ဘာမှာနေပြီးတော့အရေးပေါ်ရန်ကုန်ဝေးဆိုပြီးတန်50ယူလိုက်တဲ့ကိစ္စသူတို့ဘက်ကထင်တာကကျွန်တော်တို့ဒီကိုဗစ်ကာလမှာလူတွေအားလုံးကအကြီးအကျယ်အဆုတ်ရောင်ရောဂါတွေဖြစ်မယ်အဲ့တွေ့ကြောင့်မလို့အသက်ရှူဆက်တွေအများကြီးလိုမယ်ပြီးရင်သူတို့အားလုံးဒီအထူးကျမှတ်ဆောင်ဆိုတဲ့ ICU တွေကိုဝင်ရမယ်အဲ့တွေ့ကြောင့်ကျွန်တော်တို့သုံးသမျှအရေးပေါ်တုံးလိုက်တဲ့တန်50မှာ48တန်းဟာ ICU တွေထူထောင်ဖို့ဒီအသက်ရှူဆက်တွေဝယ်ဖို့เนาะပြီးရင်အဲ့အခုရောက်လာမယ့်အဲ့ဆက်တွေနဲ့ ICU တွေအားလုံးကတကယ်ဆိုရင်တော့ဒီကိုဗစ်နဲ့အာမဆိုင်ဘူးရှင်းအခုဆိုနောက်ဆုံးပေါ်လာတဲ့ဟာကကိုဗစ်လူနာတွေကိုအာဗန်တီလေတာလို့ခေါ်တဲ့အသက်ရှူဆက်မှားတမ်းမြေတော့မှာပိုဒုက္ခရောက်နိုင်တယ်ဆိုရယ်တွေးရှိချက်တွေလည်းပေါ်လာတယ်အဲ့တော့ပြောရရင်တော့ဒီဟာတွေကစီမံခန့်ခွဲမှုမှာသိပ္ပံနည်းကြစဉ်းစားပြီးတော့စနစ်တကျတော့အရှိသဖြင့်စဉ်းစားပြီးတော့တွက်ချက်ပြီးတော့မှစီမံခန့်ခွဲရမယ့်ကိစ္စတွေပေါ့နော်အဲ့တော့အခုလောလောဆယ်မှာအခုအရေးပေါ်ချင်းဝေရနေဆောင်ရွက်လိုက်တဲ့ကိစ္စနဲ့အခုဖြစ်နေတဲ့ဟာနဲ့ကတခြားစီပဲနော်အဲ့တော့အခုလိုအပ်နေတာကအဲ့ဒါကြီးမဟုတ်ဘူးလိုအပ်နေတာကလူအများကိုကုဟိုဟာဖြစ်နေတဲ့ဟာရှေ့တန်းမှာရောက်နေတဲ့ပေါ်လန်တီယာမှာ PPE တွေမပြည့်စုံတဲ့ပြဿနာတွေမားစီမတက်တဲ့ပြဿနာတွေဒါတွေကိုကြက်ကြက်မှတ်မှဆောင်ရွက်မယ်ပို့ပြီးတော့လဲဆိုးဝါးကထောက်ပံ့ပေးမယ်အရေးကြီးဆုံးက testing ပေါ့နော် testing နဲ့ပတ်သက်ပြီးတော့ဒီထက်မကမြန်ဆန်မယ်တွက်လည်မယ်ဈေးသက်သာမယ်နှီးတွေနဲ့ဘယ်လိုလုပ်မလဲဆိုရဲကိစ္စနိုင်ငံတကာမှာဒီနှီးနာတွေကအသေးစားနေအများကြီးဖြစ်နေပါပြီဒါကိုလည်းစနစ်တကျသုံးဆွဲပြီးတော့လုပ်နေတဲ့နိုင်ငံတွေကလည်းအများကြီးပဲရှိနေပြီအဲ့တော့အဲ့ဒါတွေကိုကျွန်တော်တို့တည်တည်ချာချာလေ့လာသုံးသပ်ပြီးတော့အကောင်းဆုံးကိုစီမံခန့်ခွဲဖို့လိုအပ်ပါတယ်အဲ့တော့ဒီနေရာမှာတော့ကျမကြီးအစီအမံခံခွဲမှုကတော့ဒါကျွန်တော်ကျမကြီးပညာရှင်မဟုတ်တဲ့ဖြစ်တဲ့တွေ့ကြောင်မလို့ကျွန်တော်ဘာမှအမှတ်ချက်မပေးနိုင်ဘူးပေါ့နော်သို့တော့စီးပွားရေးအစီအမံခံခွဲမှုမှာတော့ကျွန်တော်တို့မှာပိုပြီးတိကျတဲ့စီးပွားရေးတက်ချက်မှုတွေရှိနိုင်တယ်အဲ့အတွက်ကြောင့်မလိုလားအပ်တဲ့ဒီခြေကျုံးမိတ်တွေဟိုဟာတွေဒီလော့ဒ်ဒေါင်းတွေလုံးမိပြီးဟဲ့ဆိုရင်တော့စီးပွားရေးကတက်ရောက်မှုကအမှန်တကယ်အကျိုးရုံးမယ်ဆိုတဲ့ဟာကိုတော့ကျွန်တော်တို့တွက်လို့ရတယ်တက်ကြည့်လို့လည်းရတယ်အဲ့တော့အဲ့လိုရမယ်အပြည့်နဲ့เนาะဟိုကျမကြီးကเนาะကာဝယ်စောင့်ရှောက်နိုင်မယ်အကျိုးနဲ့ဘယ်လိုရှိနေဆိုရဲဟာကိုလည်းတကယ်ကြွန့်ကျင်တဲ့ကျမကြီးဘောကဗေဒပညာရှင်တွေနဲ့အတူကျွန်တော်တို့ရဲ့စီးပွားရေးဘောကဗေဒပညာရှင်တွေထိုင်ပြီးတော့တွက်ချက်ကြမယ်ဆိုရင်တော့မှန်ကန်တဲ့ဟိုဟာပေါ့เนาะဒီအဖြေတွေလည်းထွက်လာနိုင်မယ်လို့ထင်ရပါတယ်ခင်ဗျာ